အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ဒီ Time Saver Dan ထဲမှာပါတဲ့ဖရားပေါ့နော်အဲ့ဒီဖရားကိုသွားပြီးတော့စုံတွဲလေးတွဲကိုတပ်ပုံရိုက်ပြီးဖို့အတွက်ချိန်ထားပါတယ်အဲ့ဒါအခုကျွန်တော်အိမ်ရဆပြီးထွက်ပါပြီခင်ဗျာအိမ်ရဆပြီးထွက်လာပြီးတော့ကျွန်တော်ဒီနေ့တော့လိုင်းကားနဲ့သွားလို့တော့ရတယ်ပေါ့နော်လိုင်းကားနဲ့သွားမလို့ဆိုပေမဲ့ကျွန်တော်အိပ်ရေးမှတ်လိုက်တဲ့အတွက်အိပ်ရထားနောက်ကျပြီးတော့လိုင်းကားနဲ့သွားလို့အချိန်မမီတော့ပါဘူးကျွန်တော်တက်ဆီဆွေးပြီးတော့သွားမှရပါတော့မယ် Grab Taxi ခေါ်ထားပါတယ်ကျွန်တော်အခုတက်ဆီစောင့်နေတာဖြစ်ပါတယ်ခင်ဗျာတက်ဆီရောက်လာပါပြီတက်ဆီရောက်လာပြီဆိုတော့ကျွန်တော်တက်ဆီပေါ်တက်ပါမယ်တက်ဆီနဲ့သွားရတာပတ်စံပုတ်ကုန်နဲ့ဆိုပေမဲ့စီးရတာတော့အရင်စဉ်ရှိပါတယ်လုံးဝစမတ်ပါပဲအဲ့တော့ကျွန်တော်တက်ဆီလေးပေါ်မှာအိပ်ပြီးတော့ခီးစဉ်လေးကိုစပါတော့မယ်ဖះကိုကျွန်တော်ကအရင်ဆုံးရောက်ပါတယ်ဒါပေမဲ့ model တွေကအရင်ထွက်လာတာပေါ့နော်သူတို့လမ်းမသိတဲ့အတွက်လမ်းမပြီးတော့ကျွန်တော်ကအရင်ဆုံးရောက်သွားပါတယ်နိုင်ငံသားအရင်များပါတယ်အများစုကတော့တရုတ်လူမျိုးတွေဖြစ်ပါတယ်ခင်ဗျာ model တွေရောက်လာပါပြီသူတို့ဒီဝစ်စားငားတဲ့စီမှာလည်းဝစ်စားတွေငားပြီးပြီး makeup တွေလည်းလိမ့်ပြီးပြီပေါ့နော်ကျွန်တော်တို့ပထမဆုံးစပြီးတော့ရိုက်ပါတော့မယ်ရိုက်တဲ့ချိန်မှာတော့ဒါကျွန်တော်ရဲ့ထုံးစံတိုင်းပဲဗီဒီယိုရိုက်ပေးမယ်လို့မရှိရတော့ကျွန်တော်ရိုက်ရတဲ့တက်ပုံလေးတွေကိုပဲပြထားပါရစေเซเว่นတန်ဖျားမှာတော့ရိုက်လုပ်ပြီးပြီပေါ့နော်ရိုက်လုပ်ပြီးပြီဆိုတော့ကျွန်တော်တို့သူကဝစ်ဆောင်နှက်ဆောင်ယူလာတဲ့အတွက်ခစ်ဆန်ဆန်လေးလည်းရိုက်ချင်သေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ရိုက်ဖို့ယူလိုက်တဲ့နေရာကတော့ပတူနန်းတဝိုက်မှာရိုက်မှာပါအဲ့တော့ကျွန်တော်တို့ပတူနန်းကိုစပြီးတော့သွားနေပါပြီအခုနေရာနေပြီးတော့ပတူနန်းကိုသွားဖို့အတွက်ကျွန်တော်လှေစီးသွားရမယ်ပေါ့နော်လှေတစ်ခါမှမစီးဘူးပါဘူးဒီနေရာမှာအဲ့တော့ကျွန်တော်လှေစီးတာအသွားနဲ့အပြန်နဲ့မှားပြီးတော့စီးမိပါတယ်မာစင်မိပြင်မဲ့လဲရှက်ကိုရှက်ကန်တော့လုံမနေဘူးပေါ့နော်ခတ်တီတီပဲကိုယ်စတိုင်နဲ့ကိုယ်အေးစေးထိုင်ပြီးတော့အငင်းငင်းလေးလိုက်ပါလာပါတယ်လွန်သွားတာကိုကျွန်တော်ဆက်ပြီးတော့စီးလိုက်တဲ့အတွက်အမှတ်တိုင်နှစ်ခုလောက်ကျွန်တော်လှေစီးလိုက်ပါတယ်အဲ့တော့လှေတစ်ဝိုက်စီးလိုက်ရတယ်ပေါ့နော်လှေစီးပြီးတဲ့အချိန်မှာတော့ကျွန်တော်အမှတ်တိုင်တစ်ခုမှဆင်းလိုက်ပါတယ်ဆင်းပြီးတော့ကျွန်တော်အဲ့ဒီကနေပြီးတော့ကျွန်တော်ပတူနန်းကိုလိုင်းကားပြန်စီးရမှာဖြစ်ပါတယ်အခုကတော့လိုင်းကားစီးရမယ့်အမှတ်တိုင်ကိုလမ်းလျှောက်နေတာဖြစ်ပါတယ်ခင်ဗျာလိုင်းကားကအကြာကြီးဆောင်းလိုက်ရပါတယ်ဒါပေမဲ့အဲ့ဒါတော့ကျွန်တော်ပြူရုံမြိုက်တော့ပါဘူးအခုတော့လိုင်းကားပေါ်ရောက်ပါပြီခင်ဗျာကျွန်တော်ပတူနန်းကိုဆက်ပြီးတော့ခရီးဆက်ပါမယ်ပတူနန်းရောက်တဲ့အချိန်မှာကျွန်တော်လိုင်းကားကအရန်ကျက်တယ်ပေါ့နော်ကားအရန်ကျက်တဲ့အတွက်သူတို့လည်းဆောင်းရအကြာကြီးဖြစ်သွားပါတယ်အဲ့တော့ကျွန်တော်ဘလော့ရိုက်ဖို့အတွက်မေ့သွားပါတယ်တပ်ပုံအရင်ဆုံးရိုက်လိုက်ပါတယ်ဒါကတော့ကျွန်တော်ပတူနန်းအနီးတစ်ဝိုက်ပေါ့နော်ဒီပစ္စည်းနာအနီးတစ်ဝိုက်အဖို့ဘက်ဆိုရင်တော့စင်ဂရမ်မော်လာမသိအဲ့ဒီမှာအဲ့ဒီနီးတစ်ဝိုက်မှာရိုက်ထားတဲ့ပုံလေးတွေဖြစ်ပါတယ်ခင်ဗျာပုံရိုက်လို့တော့ပြီးတော့ပါပြီကျွန်တော်အခုပြန်ဖို့အတွက်လိုင်းကားဆောင်နေတာဖြစ်ပါတယ်ခင်ဗျာပုံလှလှလေးတွေအများကြီးရထားတဲ့အတွက်ပုံလေးတွေတင်တဲ့ခါတိုင်းအားပေးကြပါအောင်ခင်ဗျာ